အားလုံးပဲမင်္ဂလာပါစစ်မှုတဲ့ဥပဒေနဲ့လူတွေစုပြီးတော့ဆုံးရှုံးနေမိတွေကိုပြန်သိမ်းမှာလို့စစ်ကောင်းဆောင်ကကြုံဝါလိုက်ပါတယ်ချမ်းမြောက်ကချင်နဲ့ရခိုင်ပြည်နယ်တို့ကနေဆုံးရှုံးနေမိများကိုပြန်သိမ်းမယ်လို့ရမန်နေမလတ်နဲ့18ရက်နေ့ကနေပြီးတော့မှပြုတ်လုတဲ့စည်ရေးပြအခမ်းအနားမှာအာဏာသိမ်းကောင်းဆောင်မင်းအောင်နိုင်ကကြုံဝါလိုက်တာပါစစ်မှုတဲ့ဥပဒေနဲ့အရင်တပ်ဖွဲ့ဥပဒေတို့ကိုစုဆောင်းရရှိသူများတတ်ထက်ရောက်လာချိန်မှာဆုံးရှုံးနေမိများပြန်လည်ရရှိတဆင်ချင်းစီစဉ်ဆောင်ရွက်သွားမယ်လို့ဆိုပါတယ်စစ်ကောင်းဆောင်ရဲ့ပြောဆိုချက်မှာတင်းနေအေးချမ်းကိုပြပြခဲ့တဲ့ဒေတာများလို့တုံ့နှုံထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်ရဲ့ရခိုင်ပြည်နယ်တို့မှာဖြစ်ပွားနေတဲ့တော်လံပုံကံမှုများကိုအင်မတန်မိုက်မဲတဲ့လုပ်ရဲလို့လည်းစစ်ကောင်းဆောင်ကတင်မွန်းတက်ပါတယ်။တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့များကိုအမြင့်ပြတ်ချေမွန်းမယ်လို့အာဏာသိမ်းပြည်ရဲ့နောက်မှာတော့လွန်ခဲ့တဲ့နှစ်များကကျင်းပတဲ့စေပြခံသားများတွင်လည်းဗိုလ်ချုပ်မှုကြီးမင်းအောင်လည်းကကြုံဝခဲ့မှုပါတယ်။ပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလ28ရက်နေ့ကနေစတင်ပြီးတော့ကိုကန်တက် MNDAA ရခိုင်တက် AA နဲ့တီအောင်တက်ပြန်လာလေတို့ရဲ့တစ်တုံညာနှစ်ခုစစ်စင်ရေးကြောင့်စစ်ကောင်စီကကိုကန့်ဒေတာပါဝင်ရှမ်းပြည်နယ်မြောက်ပိုင်းကနေမြို့ရွာများကိုယာနဲ့ချီတဲ့စစ်စခန်းများနဲ့ဆုံရှုံခဲ့ရပါတယ်။နိုင်ငံနောက်ပိုင်းတွင်လည်းရခိုင်တမတော် AA ကမြေပုံမင်းပြမြအူးကြောက်တော်ပောက်တော်ရဲပြဲပုံနာကျွန်းရတိတောင်နဲ့ရှမ်းပြည်နယ်ပလောဝါတို့ကိုစစ်ကောင်စီလက်ထက်ကနေသိမ်းပိုက်ထားပါတယ်။အဲ့ဒီအပြင်မိုးတီတောင်မောင်တော်မြို့နယ်မှာရှိတဲ့စစ်စခန်းများကိုလည်းဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။အလားတူကချင်းလွတ်မြောက်ရေးတမတော် KNA ကလည်း၎င်းတို့ရဲ့မဟာမိတ်တများနဲ့ပူးပေါင်းပြီးတော့မလ9ရက်နေ့ကနေစတင်ပြီးတော့နိုင်ငံမြောက်ပိုင်းကနေစစ်ကောင်စီတပ်စခန်းများမြို့ရွာများကိုထိုးစစ်ဆင်နေပါတယ်။ရှမ်းမြောက်ကချင်းနဲ့ရခိုင်တို့ကပုံကံမှုများကိုစစ်တပ်ကရဲတပ်ဖွဲ့ပြည်သူစစ်နဲ့လူထုပေါင်းပြီးတော့တည်ငြိမ်အေးချမ်းမှုပြန်လည်ရရှိအောင်လုပ်ရမယ်လို့စစ်ကောင်းဆောင်က၎င်းရဲ့မိန့်ခွန်းထဲမှာထည့်သွင်းပြောဆိုထားတာပါ။စစ်ကောင်းဆောင်ကထိုးစစ်သည့်အရဲသားများစစ်ထဲမှဝင်မနေရစနစ်ကျင့်သုံးပြီးပြည်သူစစ်မှုထံဥပဒေနဲ့စစ်မှုထံဟောင်းများကိုစစ်တပ်ထဲပြန်ခေါ်မဲ့အရဲတပ်ဖွဲ့ဥပဒေတို့နဲ့စုဆောင်းခံရသူများအစင်သစ်ဖြစ်တဲ့အချိန်မှာစတင်ပြီလို့ဆိုပါတယ်။